မင်္ဂလာပါရှင် Washington DC Bureau of View America တန်ကနေ2016ခုနှစ် March 2ရက်ပုဂ္ဂိုလ်ညနေခင်း TV စီစဉ်လေးကိုမြန်မာစံတော်ချိန်ညနေ9:00နာရီကနေ 9:00 နာရီခွဲအထိတိုက်ရိုက်ထုတ်လွှင့်ပေးသွားပါမယ်ရှင်။အင်္ဂါနေ့ American သမ္မတလောင်းပနာမရွေးချယ်ပွဲလေးမှာ Democratic Party ဘက်က Hillary Clinton နဲ့ Republican Party ဘက်က Donald Trump တို့ပြည်내အများစုမှာနိုင်ရပါတယ်။ Syria နိုင်ငံမှာတိုက်ခိုက်မှုတွေရဆိုင်တာဟာပြည်တွင်းစစ်အဆုံးသတ်ရေးနှောင့်လင့်ချက်အလင်းအောင်ပေါ်လာတာဖြစ်တယ်လို့သမ္မတ Bashar al-Assad ကပြောလိုက်ပါတယ်။မြန်မာနိုင်ငံကတိုင်းဒေသတွေချို့မှာလက်နက်ကင်ပိဋကတွေကြောင့်ထွက်ပြေးတင်းရှောင်နေရတဲ့ဒုက္ခတွေရေနဲ့ပတ်သက်လို့စိုးရိမ်ပကင်းဖြစ်ရတဲ့အကြောင်းကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာအကူအညီပေးရေးဂျုံကပြောဆိုလိုက်ပါတယ်။အခုပထမဆုံးနောက်ဆုံးရနိုင်ငံကသတင်းတွေကိုတင်ပြပေးပါမယ်ရှင်။အမေရိကန်သမ္မတလောင်းပနမရွေးချယ်ပွဲတွေမှာအရေးကြီးဆုံးနေ့ဖြစ်တဲ့ဒီ March 1ရက် Super Tuesday လို့ခေါ်တဲ့ဒီပါတီတွင်းသမ္မတလောင်းရွေးချယ်ပွဲတွေမှာဒီ Democratic Party ဘက်က Hillary Clinton နဲ့ Republican Party ဘက်ကတော့ Donald Trump တို့ပြည်내အများစုမှာအနိုင်ရကြပါတယ်။နိုင်ငံခြားရေးဝန်ကြီးရော Hillary Clinton က Tennessee, Alabama, Georgia, Arkansas, Virginia, Texas နဲ့ Massachusetts ပြည်내တွေမှာအနိုင်ရတာပါ။သူ့ရဲ့ပြိုင်ဘက် Democratic Socialist Party Bernie Sanders က Vermont, Oklahoma, Minnesota နဲ့ Colorado ပြည်내တွေမှာအနိုင်ရပါတယ်။Republican Party ဘက်မှာတော့ Donald Trump က Arkansas, Georgia, Alabama, Tennessee, Virginia, Vermont နဲ့ Massachusetts ပြည်နယ်တွေမှာအနိုင်ရတာပါ။အထက်လွှတ်တော်အမတ်တက်ခရူးစ်နဲ့သူ့ရဲ့ဒီအထက်လွှတ်တော်မဲဆန္ဒနဲ့ Texas နဲ့ Oklahoma ပြည်နယ်တွေမှာအနိုင်ရပါတယ်။ Florida ပြည်နယ်အထက်လွှတ်တော်အမတ် Marco Rubio ကတော့ဒီပါတီတွင်းပနာမရွေးချယ်ပွဲတွေမှာပထမဆုံးအဖြစ် Minnesota ပြည်နယ်မှာအနိုင်ရပါတယ်။ဒီမဲရလဒ်တွေကတိတ်ပြီးတော့အော်စီရတော့မရှိပါဘူး။အခုရွေးကောက်ပွဲတွေမတိုင်ခင်ကောက်ယူတဲ့လူလူသဘောထားစစ်တမ်းတွေမှာ Trump နဲ့ Clinton တို့ဟာ Super Tuesday ရွေးချယ်ပွဲလုပ်တဲ့ပြည်နယ်တွေမှာရောတနိုင်ငံလုံးအတိုင်းအတာနဲ့ပါထောက်ခံမှုပို့ပြီးတော့ရထားတာတွေ့ရပါတယ်ရှင်။ Syria နိုင်ငံမှာတိုက်ခိုက်တာတွေရက်ဆိုင်တာဟာ၅နှစ်ကြာပြည်တွင်းစစ်မှာမျှော်လင့်ချက်အလင်းရောင်ပေါ်လာတာဖြစ်တယ်လို့သမ္မတ Bashar al-Assad ကအင်္ဂါနေ့ကပြောသွင်းသွားပါတယ်။အပြစ်ရသဘောတူညီချက်အလုပ်ဖြစ်ဖို့အတွက်သူ့အစိုးရအနေနဲ့လုပ်ရမယ့်အပိုင်းကိုလုပ်သွားမယ်လို့ချမ်းမဲရုပ်သံသတင်းဌာနနဲ့တွေ့ဆုံမိန့်မြန်းကတခုမှာသမ္မတ Assad ကပြောပါတယ်။စီးရီးယားပြည်ပကအရှိန်ရော့ကျစေရေးဟိမန့်ချက်ကိုရဖို့နောက်လာမယ့်ရက်အနည်းငယ်ဟာတိတ်ကိုအရေးကြီးတယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးဂျွန်ကယ်ရီကပြောပါတယ်။တိုက်ပွဲတွေရဆိုင်ရေးသဘောတူညီချက်၄ရက်မြောက်ရောက်တဲ့အချိန်တနင်္လာနေ့ကဝါရှင်တန်မြို့တော်မှာသတင်းတောက်တွေကိုဝန်ကြီးကယ်ရီကအဲ့လိုပြောခဲ့တာပါ။အခုအဖြစ်ခက်ရဆိုင်ရေးသဘောတူညီချက်မှာအစိုးရနဲ့အတိုက်ခံတပ်ဖွဲ့တွေပါဝင်ပေမဲ့အာရစစ်သွေးကြွတွေဒါမှမဟုတ်အယ်ခိုင်ဒါနဲ့အချိတ်ဆက်ရှိတဲ့ Jabhat al-Nusra အဖွဲ့တွေတော့မပါပါဘူး။စနေနေ့မှာအဖြစ်ခက်ရစီပီးကတဲ့ကဆိုရင်ချိုးပေါက်တာတချို့ရှိခဲ့တယ်ဆိုတာကိုဒီသူနဲ့ရုရှားနိုင်ငံသားရဲ့ဝန်ကြီးဆာဂေးလက်ဖ်ရော့ဖ်တို့ကသဘောတူကြတယ်လို့မစ္စတာကယ်ရီကပြောပါတယ်။ဒါပေမဲ့လည်းအဲ့ဒီချိုးဖောက်မှုတွေကိုလူသိရှင်ကြားပြစ်တင်ပြောဆိုတာမျိုးတော့မလုပ်ချင်ကြပါဘူး။အဲ့ဒီအစားအသောက်အပြစ်ခက်ရဲ့ဆေးရည်သဘောတူညီချက်ကိုချိုးဖောက်တယ်လို့ဆိုရက်ဖြစ်အတိုင်းကိုနိုင်ငံပူးတဲ့ဥဆောင်တဲ့အလုပ်အဖွဲ့ကစုံစမ်းစစ်ဆေးပြီးတိုက်ခိုက်တာတွေရက်သွားအောင်လိုက်နာလှုပ်ဆောင်ရေးကိုတွန်းအားပေးသွားမှာဖြစ်ပါတယ်ရှင်။အမေရိကန်ပြည်တော်စုမှာအချက်ပတ်ဝါဒီတနက်သမားရဲ့ iPhone တွေကအချက်လက်တွေကို FBI ထောက်လိုက်ရဲ့အဖွဲ့ကရယူနိုင်ဖို့အရေး Apple ကုမ္ပဏီနဲ့ FBI အကြအငင်းပွားနေတဲ့ကိစ္စနဲ့ပတ်သက်လို့အင်္ဂါနေ့ကလွှတ်တော်ဌာနဘွဲမှာအမေရိကန်တရားရေးဌာနနဲ့ Apple ကုမ္ပဏီတို့ကသူ့ရဲ့ရည်တည်ချက်တွေကိုတင်ပြခဲ့ကြပါတယ်။အချက်ပတ်သမား Saifa Wu ရဲ့ iPhone တွေကအချက်လက်တွေကိုရယူနိုင်ဖို့ Apple ကုမ္ပဏီအနေနဲ့ software အသစ်ကိုတီထွင်ပေးဖို့ FBI ကတောင်းဆိုထားတာပါ။အမေရိကန်တွေနေတဲ့ဒီကလေးငယ်တွေကိုဖမ်းဆီးသွားတဲ့သူတွေနောက်လိမ့်မိုင်းဆိုင်ရာအမျက်ထုတ်ဖို့အကွက်ချောင်းနေသူတွေနဲ့ IS ဖွဲ့လို့အချက်ဖက်အဖွဲ့တွေရဲ့ရန်ကနေလုံခြုံစေဖို့ digital နည်းပညာသုံးဆက်သွယ်ရေးပိုင်းကိုထောက်လိုက်ရေးအဖွဲ့အနေနဲ့ပို့ပြီးတော့ထဲထဲဝင်ဝင်ထောက်လန်းနိုင်ဖို့လိုအပ်တယ်လို့ FBI ညွှန်ကြားရေးမှူး James Comey ကအောက်လွှတ်တော်တရားစီရင်ရေးကော်မတီရှေ့မှောက်မှာပြောကြားခဲ့ပါတယ်Apple ကုမ္ပဏီရဲ့ဥပဒေအကျိုးဆောင်အဖွဲ့အကြီးအကဲကတော့ Apple ရဲ့ smartphone သုံးသူတွေအားလုံးရဲ့လုံခြုံရေးကိုထိခိုက်စေမဲ့လုံခြုံရေးအဆင့် short ထားတဲ့ software မျိုးအစိုးရကတီထွင်ခိုင်းနေတာဖြစ်တယ်လို့ကြားနာပွဲမှာပြောသွားပါတယ်။သူတို့ကုမ္ပဏီအနေနဲ့အချက်ဖက်အသမားတွေအပေါ်သနာစိတ်လုံးဝမရှိပါဘူးလို့လည်းပြောကြားခဲ့ပါတယ်။ FBI ရဲ့တောင်းဆိုချက်အတိုင်းလိုက်နာဖို့ Apple ကုမ္ပဏီကို California ပြည်နယ်ကခရိုင်တရားသူကြီးတယောက်ကတရားရုံးအမိန့်ထုတ်ပြန်ထားတာပါ။ဒါပေမဲ့ Apple ဘက်ကမလိုက်နာဘူးလို့အယူခံတင်ထားပြီးတော့ဘယ်လိုဆုံးဖြတ်ချက်ထွက်လာမလဲဆိုတာကတော့မသိရသေးပါဘူးရှင်။ဒီမရကေပေါ်ချမှတ်ထားတဲ့အရေးယူတက်ခတ်ပိတ်ဆို့မှုတွေကိုပြန်လည်သုံးသပ်ပြီးဒီတက်ခတ်အရေးယူမှုတွေကိုနောက်ထပ်တက်တန်းထပ်မတိုးဖို့အမေရိကန်စီးပွားရေးအဖွဲ့အစည်းကြီးငါးခုကအမေရိကန်ဆိုရာကိုပြီးခဲ့တဲ့လတော့ကတိုက်တွန်းတောင်းဆိုခဲ့တာနဲ့ပတ်သက်လို့ Washington DC မြန်မာတပ်ရုံးကချုပ်ဆိုတဲ့အကြောင်းတုံ့ပြန်ထားပါတယ်။
1998ခုနှစ်ကတည်းကစတင်ချမှတ်လာခဲ့တဲ့ IEEPA လို့ခေါ်တဲ့သမ္မတမိတ်နဲ့ချမှတ်ထားတဲ့အမေရိကန်အစိုးရရဲ့စီးပွားရေးတက္ကသိုလ်ပိတ်ဆို့မှုအဥပဒေအရမြန်မာနိုင်ငံအပေါ်ပိတ်ဆို့ရေးယူမှုတွေလာမယ့်မေလမှာတက်တန်းကုန်ဆုံးမှာဖြစ်တဲ့အတွက်ဒီရေးယူမှုတွေကိုတက်တန်းထပ်မတိုးဖို့အမေရိကန်စီးပွားရေးအသိုက်အဝန်းကနေပြီးတော့ဒီအမေရိကန်နိုင်ငံစားရေးဝန်ကြီးပဏာရေးဝန်ကြီးနဲ့ကုသရေးဝန်ကြီးတွေထံလိမ့်မှုပြီးတော့အစိုးရသားတိုက်တွန်းထားတာပါဒီမနက်ကမှပြီးခဲ့တဲ့နေ့ဝင်မာလာတုန်းကလွတ်လပ်မြတ်တဲ့ရွေးကောက်ပွဲကြီးကျင်းပနိုင်ခဲ့တဲ့အပအဝင်နိုင်ငံရေးအရာဖြစ်ထွန်းထွက်တဲ့မှုတွေဟာအားရစရာဖြစ်တယ်လို့ဆိုပြီးအမေရိကန်အစိုးရအနေနဲ့မြန်မာနိုင်ငံနဲ့ဆက်ဆံရေးပုံမှန်ပြတ်ဖြစ်စေနိုင်မဲ့လုပ်ငန်းစဉ်တွေတို့မြင့်ဆောင်ရွက်တင်တယ်လို့ဆိုပြီးတော့ဒီအမေရိကန်စီးပွားရေးအဖွဲ့အစည်းကြီးငါးဦးကပြောနေတာပါနိုင်ငံဆက်ဆံရေးအပြေအဝပုံမှန်ပြန်ပြီးတော့ဖြစ်လာဖို့နောက်အမေရိကန်ကုမ္ပဏီတွေမြန်မာနိုင်ငံအထွေရင်းနှီးမြှုပ်နှံမှုတွေလုပ်နိုင်အောင်နှစ်ဖက်စီးပွားရေးလုပ်ငန်းတွေပို့ပြီးတော့အပြန်အလှန်လုပ်ကိုင်နိုင်အောင်နဲ့ဒီမြန်မာစီးပွားရေးလုပ်ငန်းတွေတိုးတက်လာဖို့အမေရိကန်ဘက်ကအခုကြီးတွေပေးနိုင်ဖို့မှာဒီတက်ခတ်ပိတ်ဆို့မှုတွေကိုအပြည့်အဝရုပ်သိမ်းပေးဖို့အမေရိကန်စီးပွားရေးအသိုက်အဝန်းကတိုက်တွန်းပြောဆိုနေတာဖြစ်ပါတယ်ရှင်မြန်မာနိုင်ငံကတိုင်းဒေသဒေသတချို့မှာဖြစ်ပွားနေတဲ့လက်နက်ကိုင်ပြည်ပခတွေ၊နောက်ဒီပြည်ပခတွေကြောင့်ထွက်ပြေးတင်းရှောင်နေရတဲ့ဒုက္ခသည်တွေနဲ့ပတ်သက်လို့စိုးရိမ်မကင်းဖြစ်ရတဲ့အကြောင်းကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာအကူအညီပေးရေးယုံ UNOCHA ရဲ့ညွှန်ကြားရေးမှူးဂျွန်ဂင်းကပြောဆိုလိုက်ပါတယ်။ဖေဖော်ဝါရီလ22ရက်နေ့ကနေ25ရက်နေ့အထိ၄ရက်ကြာမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့သူ့ရဲ့ခီးစဉ်အတွင်းမှာမစ္စတာဂင်းဟာလက်နက်ကိုင်ပြည်ပခတွေမငြိမ်းသေးတဲ့ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်အတွင်းကဒုက္ခသည်စခန်းတွေကိုကိုယ်တိုင်တွားရောက်ပြီးတော့ဒုက္ခသည်တွေရဲ့အခြေအနေကိုလေ့လာခဲ့တာပါ။ဒီဒုက္ခသည်စခန်းတွေမှာစားနပ်ရိက္ခာနဲ့ဆေးဝါးလုံလုံလောက်လောက်မရှိတာတောက်သုံးရည်တဲ့မိလာစနစ်ညက်ဖြစ်တာအပါအဝင်ဒုက္ခသည်တွေရဲ့အခြေအနေဟာစိုးရိမ်စရာကာလဟောင်းဆိုးဝါးလုံးနေတယ်လို့ဒီအင်ကာနေတုန်းကနယူးယောက်ကုလသမဂ္ဂရုံးချုပ်မှာလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားပါတယ်။မြန်မာနိုင်ငံမှာပြည်ပြည်ပြောင်းလဲမှုတွေပေါ်ဆောင်နေတယ်ဆိုပေမဲ့လည်းဒီပြည်ပြည်ပြောင်းလဲမှုတွေရဲ့အသီးပွင့်တွေကိုတော့ပြည်သူအလုံးကခံစားခွင့်မရကြသေးဘူးလို့မစ္စတာဂင်းကပြောပါတယ်ဒါကြောင့်ပြောင်းလဲတွေပေါ်ဆောင်ရမှာဘသူကမှနောက်ချန်ထားတာမျိုးခွဲခြားပေးဖယ်ထားတာမျိုးမဖြစ်သင့်ဘူးလို့ဒီ UNO ချာကြားရေးမှူးချုပ်ကတိုက်တွန်းပြောဆိုသွားပါတယ်။ဒီတော့တွင်မှာပဲဒီဖေဖော်ဝါရီလ29ရက်နေ့ကနေမတ်လ24ရက်နေ့အထိကျင်းပနေတဲ့လူခွင့်ရေးကောင်စီ30ကြိမ်မြောက်ညီလာခံမှာတော့မြန်မာနိုင်ငံရဲ့လူခွင့်ရေးအခြေအနေနဲ့ပတ်သက်လို့ကုလသမဂ္ဂအထူးစုံစမ်းစစ်ဆေးရေးမှူးရဟီလီကမတ်လ14ရက်နေ့မှာအစင်ကစားတင်သွင်းမှုရှိတယ်လို့ UPR လို့ခေါ်တဲ့နိုင်ငံအလိုက်လူခွင့်ရေးအခြေအနေပြန်လည်သုံးသပ်မှုမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ Bachelor 18ရက်နေ့မှာအစင်ကစားတင်သွင်းမှုရှိပါတယ်ရှင်အနောက်အုပ်စုတွေကိုအနိုင်မယူနိုင်ခင်အစ္စလာမစ်နိုင်ငံထူထောင်မှုကြိုးစားနေကြတဲ့ IS စစ်သွေးကြွားတွေရဲ့ကြိုးပမ်းမှုတွေဟာအောင်မြင်မှာမဟုတ်ဘူးလို့ကွယ်လွန်သွားပြီဖြစ်တဲ့ Al-Qaeda အစံဖက်အဖွဲ့ခေါင်းဆောင် Osama Bin Laden ကမသိခင်တုန်းမှာဟောကိထုတ်သွားပါတယ်။ Bin Laden ကွယ်လွန်ခဲ့တဲ့နေရာဖြစ်တဲ့ပါကစ္စတန်နိုင်ငံအပေါ်တပတ်မျိုးကသူ့ရဲ့နေအိမ်ကို American Navy Seal လက်ရွေးစင်အထူးတပ်ဖွဲ့တွေက2011ခုနှစ်တုန်းကဝင်ရောက်ဆင်းနေခဲ့ချိန်မှာဒီသိမ်းဆည်းရမိခဲ့တဲ့စာရွက်စာရွက်တွေကနေလူဝဲအစင်လျှော့ချပြီးထုတ်ပြန်ထားတဲ့အထောက်ထား113မြေတာထဲမှာအခုလိုမျိုးဖော်ပြထားတာပါ Arab ဘာသာစကားနဲ့ရေးချပြီးတော့ American ထောက်လှမ်းရေးအေဂျင်စီကဘာသာပြန်ထားတဲ့အဲ့ဒီအထောက်ထားတွေအရဘင်လာဒင်ဟာသူထူထောင်ခဲ့တဲ့အစံဖက်အဖွဲ့အစည်းကြီးပြိုကွဲမသွားရအောင်ကြိုးစားခဲ့တဲ့အချိန်ထဲမှာစိုးရိမ်စိတ်တွေလည်းကြီးစိုးနေခဲ့တယ်ဆိုတာကိုဖော်ပြနေပါတယ်သူအခက်အခဲဆုံးရင်ဆိုင်ခဲ့ရတာကတော့ Al-Qaeda ဗဟိုခေါင်းဆောင်မှုနဲ့အီရတ်က Al-Qaeda အဖွဲ့ခွဲတို့အကြားကွဲလွဲမှုတွေပို့ပြီးတော့များလာတဲ့ပြဿနာနောက်အမေရိကန်နဲ့အနောက်အုပ်စုတွေကိုအနိုင်မယူနိုင်ခင်မှာအစ္စလာမစ်နိုင်ငံထူထောင်မှုဆန္ဒပြင်းပြနေကြတဲ့ IS အကြမ်းဖက်အဖွဲ့နဲ့ပတ်သက်တဲ့စိုးရိမ်မှုတွေပဲဖြစ်ပါတယ်ရှင်။တရုတ်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုကိုကန့်သက်ထိန်းချုပ်နိုင်ဖို့အတွက်တောက်တရုတ်ပင်လယ်ရေးကိစ္စကိုအထောက်ချတာမျိုးမဖြစ်သင့်ဘူးလို့တရုတ်နိုင်ငံကျော်ဒီနိုင်ငံရေးအကြံပေးအဖွဲ့ CPPCC ရဲ့ပြောခွင့်ရဝန်ကောင်ရှင်းကပြောဆိုလိုက်ပါတယ်။တောက်တရုတ်ပင်လယ်မှာတရုတ်ကစီးရီးတိစမှုတွေလုပ်နေတယ်ဆိုတော့အနောက်နိုင်ငံတချို့ရဲ့ဆွဆွဲပြောဆိုချက်တွေနဲ့ပတ်သက်လို့ဒီကနေ့ဒီပေကျင်းမြို့တော်မှာလုပ်တဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာသူ့ရဲ့သဘောထားကိုသတင်းတောက်တွေကမေးမြန်းတဲ့အချိန်အခုလိုမှတ်ချက်ပေးပြောခဲ့တာပါနိုင်ငံတော်ဒီနိုင်ငံရေးအကြံပေးအဖွဲ့ CPPCC အနေနဲ့နိုင်ငံသားရေးဝန်ကြီးဌာနနဲ့ကာကွယ်ရေးဝန်ကြီးဌာနတွေအစောပိုင်းကအချင်းချင်းပြောဆိုခဲ့တဲ့သဘောထားအတိုင်းပဲရှိတယ်တောက်တရုတ်ပင်လယ်ရေးကိစ္စကိုအသုံးချပြီးတော့နိုင်ငံတချို့ကတရုတ်ရဲ့ဖွံ့ဖြိုးတိုးတက်မှုကိုကန့်သတ်ဖို့ကြိုးစားတာကိုလက်ခံမှာမဟုတ်ဘူးလို့ပြောခွင့်ရမစ္စတာဝမ်ကပြောခဲ့တာပါတဒါရီနီမှာစတင်ပဲနိုင်ငံတော်အကြံပေးအဖွဲ့ CPPCC ရဲ့နှစ်ပတ်လည်အစည်းအဝေးမတိုင်ခင်အခုသတင်းစာရှင်းလင်းပွဲကိုကျင်းပတာပါဒီအဖွဲ့ကတော့ဒီတရုတ်ကွန်မြူနတီပါတီရဲ့ဦးဆောင်မှုအောက်မှာနိုင်ငံရေးပါတီတွေပူးပေါင်းဆောင်ရွက်ပြီးတော့နိုင်ငံရေးအကြံပေးဖို့ဖွဲ့စည်းထားတာဖြစ်ပါတယ်ဒီနိုင်ငံရေးအကြံပေးအဖွဲ့မှာတော့ဒီမိုကရက်တစ်ပါတီ၈ခုကကိုယ်စားလှယ်တွေနဲ့လူမှုအလွှာအသီးသီးကထင်ရှားတဲ့ပုံကိုယ်တွေပါဝင်ပါတယ်ရှင်ကမ္ဘာပတ်လမ်းကြောင်းထဲမှာရက်ပေါင်း340နေခဲ့ပြီးတဲ့နောက်အမေရိကန်အာကာသယာဉ်မှူး Scott Kelly နဲ့ရုရှားအာကာသယာဉ်မှူး Mikhail Konyalenko တို့ဒီကမ္ဘာမြေပြင်ကိုဘေးကင်းလုံခြုံစွာနဲ့ပြန်လည်ဆင်းသက်ခဲ့ကြပါပြီ
အာကာသယေမူခဲလီနဲ့ခွန်ညန်းခိုးတို့အပြင်နောက်ထပ်ရုရှားအာကာသယေမူတူဖြစ်တဲ့ဆာဂေးဗော်လ်ကော့ဖ်တို့လိုက်ပါသွားတဲ့ရုရှားအာကာသယေဆိုယူဟာနိုင်ငံကအာကာသစခန်းကနေထွက်ခွာလာပြီးတော့၃နာရီအကြာပုံထူးနေမနဲ့ဆော်ပိုင်းတို့ကကာစစ်စတန်နိုင်ငံကိုဆင်းသက်ခဲ့တာဖြစ်ပါတယ်ဗော်လ်ကော့ဖ်ဟာနိုင်ငံကအာကာသစခန်းမှာတခြားအာကာသယေမူတွေလိုပဲ၆လတက်တန်းတာဝန်ထမ်းဆောင်ခဲ့ပြီးတော့ပြန်လာတာပါခဲလီကတော့အာကာသထဲမှာစက်တိုက်အချိန်အကြာဆုံးနေခဲ့သူအဖြစ်နဲ့စာချုပ်တင်သွားပါတယ်သူနဲ့ခွန်ညံကော်ရူဟာနိုင်ငံကအာကာသစခန်းမှာတာဝန်ထမ်းဆောင်နေချိန်အတွင်းဒီကမ္ဘာကြီးကိုအချိန်ပေါင်း 9,440 ပတ်ခဲ့ပါတယ်။ခရီးမိုင်ပေါင်း 114 သန်းရှိပြီးတော့နေဝင်ချိန်နဲ့နေထွက်ချိန်ပေါင်း 1,880 ကိုမျက်မြင်တွေ့ခဲ့ကြတာပါ။သူတို့နှစ်ဦးရဲ့ခီးစဉ်ရည်ရွယ်ချက်ကတော့ကမ္ဘာမြေဆွဲအားမရှိတဲ့အလေးချိန်မဲ့ပတ်ဝန်းကျင်မျိုးမှာကာလရှည်ကြာနေထိုင်တာကလူတစ်ယောက်ရဲ့စိတ်ပိုင်းရုပ်ပိုင်းမှာဘလောက်ထိတည်ရမှုရှိတယ်ဆိုတာကိုစမ်းသပ်လေ့လာဖို့ရည်ရွယ်တာပါ။ဒီဆက်သက်မှုအောင်မြင်ရင်တော့တစ်ပေါင်းများစွာအချိန်ယူသွားရမယ်ဆက်ချဝလာတဲ့ကအင်္ဂါကျူဒါမှမဟုတ်တခြားသောဒီလိုဂျိုးလေးစီကိုတွားရောက်လေ့လာနိုင်ဖို့ပဲဖြစ်ပါရဲ့ရှင်ဆက်လက်ပြီးတော့သတင်းစာမတွေကိုတင်ပြပေးပါမယ်ရှင်အမေရိကန်သမ္မတလောင်းနေရာအတွက်အကျိုးရွေးကောက်ပွဲတွေပြည်နယ်ပေါင်းတရာစင်မှာကျင်းပခဲ့တာမှာRepublican Party က Donald Trump နဲ့ Democratic Party က Hillary Clinton တို့အနိုင်ရခဲ့ကြပါတယ်။ Super Tuesday လို့ခေါ်တဲ့ပါတီတွေသမ္မတလောင်းရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့အတွက်လဲသက်ဆိုင်ရာပါတီတွေကသမ္မတလောင်းအဖြစ်အမည်စရင်တင်သွင်းခံရဖို့အရေးကြီးတဲ့ခြေလှမ်းတစ်ရပ်ဖြစ်လာပါတယ်။ Super Tuesday အချို့မဲပေးပွဲနောက်ဆုံးရလဒ်တွေအကြောင်းဇင်မတ်လုံးရဲ့သတင်းစာမောက်ကိုတော့ကိုအောင်လွင်ကတင်ပြပေးပါမယ်ရှင်။2016ခုနှစ်အမေရိကန်သမ္မတလောင်းယူဝဲအတွက်အကြီးကျယ်ဆုံးနေ့တစ်နေ့ဖြစ်တဲ့ Super Tuesday မှာအမေရိကန်တောင်ပိုင်းနဲ့ New England အစိုးကွဲပြားခြားနားတဲ့မဲဆန္ဒရှင်တွေရှိရာပြည်နယ်အများစုနဲ့ပါတီကိုယ်စားရဲ့ထောက်ခံမဲတွေရခဲ့ပြီးတဲ့နောက် Republican Party ဘက်မှာတော့ Donald Trump ကသူ့အနိုင်ရတဲ့အကြောင်းကြေညာခဲ့တာပါI'm a unifier. No. ကျွန်တော်ဟာညီညွတ်မှုရအောင်စူးစိပေးနိုင်တဲ့သူပါ။ဒါကိုလူတွေကသိမ့်မယုံကြဘူးဆိုတာလည်းကျွန်တော်သိပါတယ်။ဒါပေမဲ့လည်းကျွန်တော်ဟာညီညွတ်အောင်လုပ်နိုင်တဲ့သူဆိုတာတော့ယုံပါ။အခုကိစ္စတွေအားလုံးအဆုံးသတ်ပြီးဆိုရင်တော့ပြစ်မှတ်ထားရမယ့်သူတယောက်ပဲကြမှာတော့ရယ်။အဲ့ဒါကတော့ Hillary Clinton ပါ။ Republican Party ကသမ္မတလောင်းဖြစ်ရှင်ပြိုင်နေသူနောက်တူဖြစ်တဲ့ထက်လွတ်တော်အမတ် Ted Cruz ကတော့သူကိုယ်စားပြုရ Texas ပြည်နယ်နဲ့ကက်ရက်ရှိနေတဲ့ Oklahoma တို့မှာအနံ့ရခဲ့ပြီးကလေးကျွတ်တဲ့ Donald Trump ကိုတယောက်ချင်းရှင်ပြန်အနံ့ယူနိုင်အောင်တခြားရှင်ပြန်ဖက်တွေဘေးဖက်ပေးဖို့လဲတိုက်တွန်းသွားခဲ့တာပါ And after tonight we have seen that our campaign ဒီညနောက်ပိုင်းမှာတော့ကျွန်တော်တို့လှုပ်ရှားမှုကသာအနိုင်ရအောင်လုပ်နိုင်တဲ့လှုပ်ရှားမှု Donald Trump ကိုအနိုင်ယူနိုင်တဲ့လှုပ်ရှားမှုဆိုတာတွေ့လာရပါတယ် Republican ထက်လွတ်တော်အမတ် Marco Rubio ကတော့ Minnesota ပြည်နယ်မှာပထမဆုံးအနိုင်ရပေမဲ့အများစုမှာတော့အရင်နေနေပါတယ်We are going to send the message. The Lincoln Reagan and Reagan ရဲ့ပါတီကြီးဖြစ်နေမိဂန်သမ္မတတာဝန်ကိုအကြံဖန်သမားတယောက်ထံမှပေးတယ်မူဆိုတဲ့အကြောင်းတင်းစကားဖားကြပါလိမ့်မယ်။အင်ချမ်းမြေလုပ်ငန်းရှင်တထေးကြီး Donald Trump အောင်မြင်မှုတွေရနိုင်ပေမဲ့လည်း K3 လုံးလို့ခေါ်တဲ့လူပြူကြီးစိုးရေးလှုပ်ရှားမှုခေါင်းဆောင်ကထောက်ခံမှုပေးကြောင်းပြောဆိုခဲ့တဲ့အပေါ်အောက်လွှတ်တော်ဥက္ကဋ္ဌ Paul Ryan တို့လိုလွှတ်တော်ရင်းက Republican Party ခေါင်းဆောင်တွေကတော့အပြင်းထန်ဆန့်ကျင်မှုကိုပြသစီရင်ကြပါတယ်။If a person wants to be the nominee of the Republican Party, Republican Party ရဲ့ကိုယ်စားလှယ်လောင်းဖြစ်ချင်တဲ့ဆိုရင်တော့ရှောင်လွဲဖို့ကစားပွဲတစ်ခုလိုလုပ်နေလို့မရနိုင်ပါဘူး။ခွဲခြားဆက်ဆံမှုတွေပေါ်အခြေခံနဲ့ဘယ်အဖွဲ့အစည်းလှုပ်ရှားမှုမျိုးကိုမဆိုစန့်ကျင်ရပါလိမ့်မယ်။ Democratic Party တွင်ရှင်ပြန်ရမှာတော့တောင်ပိုင်းပြည်နယ်အများပြားမှာ Hillary Clinton အနိုင်ရခဲ့တဲ့အတွက်သမ္မတလောင်းအဖြစ်အမည်စရင်တင်သွင်းခံရဖို့ရှေ့ဆုံးနေရာကိုရောက်လာခဲ့တာပါ။ရွေးကောက်ပွဲမှာအကြီးအကျယ်အနိုင်ရတဲ့အတွက်လည်း Clinton အနေနဲ့အခုခါပြန်ပြက် Republican ကိုယ်စားလှယ်တွေပေါ်ပြောင်းလဲအာရုံစိုက်လာနေပါပြီ။The stakes in this election have never been higher. And the rhetoric we're hearing on the other side has never been lower. ဒီတစ်ခါရွေးကောက်ပွဲလောက်အရေးကြီးတာမျိုးမရှိသလိုတစ်ဖက်ပါတီကကျုံ့ဝနေတဲ့အတန်တွေကလည်းဘယ်တော့ငားမှလျှော့သွားတယ်လို့မရှိပါဘူး။ American ကိုခွဲခြားဖို့ကြိုးစားတာဟာမှားရွေးတဲ့လုပ်ရဖြစ်တယ်လို့ဒီလိုမဖြစ်အောင်လဲကျမတို့လုပ်ပါမယ်။နိုင်ငံရေးဝန်ကြီးဟောင်းကလင်တန်ရဲ့ပြန်ပြက်ဖြစ်တဲ့ဘာနီဆန်ဒါစ်ကတော့သူကိုယ်စားပြုထားတဲ့ဗမောင့်ပြည်နယ်အပြင်အိုကလာဟိုမာကော်လိုရာဒိုနဲ့မင်းနီဆိုတာပြည်နယ်တွေမှာအနိုင်ရခဲ့ပြီးတဲ့နောက်အသာရအောင်စစ်ကြောစားဖို့တန်ဋိထံချထားပါတယ် We are going to take our fight စီးပွားရေးတရားမျှတမှုလူမှုရေးမျှတမှုပတ်ဝန်းကျင်တန်ရှင်းစင်ကြယ်ဖို့နဲ့ပြည်နယ်သီးသီးမှာငြိမ်းချမ်းတဲ့အခြေအနေတွေပေါ်ပေါက်လာဆက်ပြီးတိုက်ပွဲဝင်တယ်စပါကျူးစီပြီးဆုံးသွားပြီမလဲရှေ့လာမဲ့သတင်းနှစ်ပတ်အတွင်းအမေရိကန်ပြည်နယ်ကြီးတချို့မှာကျင်းပမဲ့အကျိုးရွေးကောက်ပွဲတွေမှာသက်ဆိုင်ရာပါတီကိုယ်စားတွေနောက်ထပ်ဆန်းသတ်မှုတွေနဲ့ကြုံကြရအောင်မှာလဲဖြစ်ပါတယ်ခင်ဗျာ
မြန်မာနိုင်ငံမှာသမ္မတလောင်းအမည်စရင်တင်သွင်းမဲ့ရက်ကိုတပတ်လောက်ရှည်တူပြီးမတ်လ10ရက်ကိုပြောင်းရွှေ့လိုက်တဲ့အကြောင်းဒီမတ်လ10ရက်နေ့တုန်းကကျင်းပတဲ့ပြည်ထောင်စုလွှတ်တော်စည်းဝေးမှာကြေညာခဲ့တာကြောင့်လက်တလောမှာတော့ဒေါက်ဆန်းစုကြည်သမ္မတဖြစ်ဖို့မတိကျသေးပါဘူး NLD အစိုးရတက်လာရင်ဖြည့်ဆည်းရမယ့်မျှော်လင့်ချက်တွေအများကြီးရှိနေသေးတဲ့အကြောင်းနဲ့ပတ်သက်လို့ Myanmar's Burden of Hikes is Petition မြန်မာနိုင်ငံရဲ့မျှော်လင့်ချက်ဝင်ထုတ်ဝင်ပိုးကောင်းစဉ်နဲ့မြန်မာရေးဆွေးနွေးပွဲတစ်ခုကို Washington မြို့တော် Carnegie Endowment for International Peace ဌာနမှာကျင်းပခဲ့ပါတယ်။ဒီကိုကိုယ်တိုင်သွားပြီးတော့တင်ပြယူခဲ့တဲ့ကိုငင်းညံကတင်ပြပေးပါဦးမယ်ရှင်။ပြီးခဲ့တဲ့နိုဝင်ဘာလရွေးကောက်ပွဲမှာမြန်မာနိုင်ငံသားတွေဟာမျှော်လင့်ချက်တွေအများကြီးထားပြီးဒေါက်ဆန်းစုကြည်ဦးဆောင်တဲ့NLD ကိုအကြီးအကျယ်မဲပေးခဲ့ကြပါတယ်။သူတို့ရဲ့မျှော်လင့်ချက်တွေမြင်မာတဲ့အတွက်ဖြည့်ဆည်းပေးဖို့ခက်ခဲမဲ့အကြောင်းဒီဆွေးနွေးပွဲမှာဆွေးနွေးခဲ့ကြပါတယ်။တိုင်းရင်းသားတွေငြိမ်းချမ်းရေးကိစ္စ၊မြေသိမ်းရာသိမ်းကိစ္စနဲ့အလုံးပါဝင်တဲ့ဗတ်စုံဖွံ့ဖြိုးရေးကိစ္စတွေအပြင် NLD အစိုးရဧပြီလတက်လို့ရှိရင်စိန်ခေါ်မှုတွေဖြစ်တဲ့မြစ်ဆုံစီမံကိန်းပြန်လည်စတင်ရေးအဆရှိတဲ့ကိစ္စတွေကိုလည်းခက်ခက်ခဲခဲဆုံးဖြတ်ရမှာဖြစ်တဲ့အကြောင်းဆွေးနွေးခဲ့ကြတာပါ။ဒီစိန်ခေါ်မှုတွေထဲမှာဒေါန်ဆန်းစုကြည်တမရဖြစ်ရေးဟာလဲဆွေးနွေးစရာတစ်ခုဖြစ်ခဲ့ပါတယ်။ဝါရှင်တန်တက္ကသိုလ်ကပမော့ခမယ်ရီကော်လာဟန်ကဒေါန်ဆန်းစုကြည်နဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဆွေးနွေးပွဲတွေကိုထောက်ပြပြီးအခုလိုပြောပါတယ်။ No evidence that 59F was ever on the table in the discussions. အခုလိုဆွေးနွေးတဲ့အခါမှာ59စာလုံးကိစ္စဆွေးနွေးတာမျိုးလုံးဝမတွေ့ပါဘူး။တက်မတော်သားအမတ်တွေကပဲဖြစ်ဖြစ်ကာကွယ်ရေးဝန်ကြီးဌာနကပဲဖြစ်ဖြစ်တက်မတော်ကာကွယ်ရေးဦးစီးချုပ်ကိုတိုင်ကပဲဖြစ်ဖြစ်ဖော်ပြတာမျိုးမရှိပါဘူးသူ့ရဲ့မိကွန်းတွေကအစအရန်ရှင်းပါတယ်ဖွဲ့စည်းပုံအခြေခံဥပဒေအပေါ်တစ္ဆာစောင့်တည်ပြီးရာသပ်ပံကာကွယ်သွားမှာပါနိုင်ငံသားဖြစ်တဲ့တားနှစ်ယောက်ရှိတဲ့ဒေါန်ဆန်းစုကြည်အတွက်2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်59စာလုံးဟာပဓာစီဖြစ်နေတာပါ59စာလုံးကသမ္မတအရေးချင်းထဲမှာပါဝင်တဲ့ပုံမှန်တစ်ခုဖြစ်ပြီးတော့သမရကိုတိုင်နဲ့တာသမီတူဦးဒါမှမဟုတ်သူတို့ရဲ့ဇနီးတဲ့ခင်မွန်းတဲ့တွေကနိုင်ငံသားသားဒါမှမဟုတ်နိုင်ငံသားဩဇာခံမဖြစ်စေရလို့ရေးသားထားတာပါဒေါန်ဆန်းစုကြည်သမရဖြစ်ရင်းနဲ့ပတ်သက်လို့ Open Myanmar Initiative ရဲ့အကြီးတန်းအကြံပေးကိုအောင်တင်ကအခုလိုပြောပါတယ်ကျွန်တော်မြင်တာကတော့ဟိုဒေါန်ဆန်းစုကြည်ကို၌ကလည်းသူသမရဖြစ်ခြင်းမဖြစ်ခြင်းတွေအရေးမကြီးပါဘူးလို့သူပြောရတာရှိပါတယ်အဓိကကသူရဲ့ပါတီကအစိုးရအာဏာကိုရမယ်အဲသူရဲ့ပါတီကခန့်လိုက်တဲ့သမရဟာလည်းသူပါတီရဲ့မူဝါဒအတိုင်းပဲတမ်းပြီကိုဆက်ပြီးတော့အုပ်ချုပ်မယ်အကောင့်တွေဖွင့်မယ်သူကိုယ်နိုင်ကလည်းဒီသမရကိုပေါ့နော်သူတို့ပါတီကတင်းတဲ့သမရကိုအနည်းကညှို့ချားနိုင်မယ်ဆိုလို့ရှိရင်သူ့အတွက်သမရဖြစ်ခြင်းမဖြစ်ခြင်းကအရေးမကြီးပါဘူးသို့တော်လည်းဟိုသူသမရဖြစ်တော့ပိုကောင်းတော့ဗျာသူ့လိုမျိုးအရေးချင်းအဖက်ဖက်ကပြည်စုံတဲ့အမျိုးသမီးကောင်းဆောင်ကြီးတယောက်ကသမရနေရာကိုရမယ်ဆိုတော့တိတ်ကောင်းတာပေါ့ဒေါန်ဆန်းစုကြည်တမရဖြစ်မလာရင်နိုင်ငံသားရေးဝန်ကြီးယာရူးယူပြီးအမျိုးသားလုံခြုံရေးကောင်စီမှာပါဝင်နိုင်ကြောင်းနဲ့နောက်ထပ်နီးလန်းတစ်ခုကတော့စင်ကာပူဝန်ကြီးချုပ်ဟောင်းလီကွမ်ယူလုပ်ခဲ့သလိုတမရကိုလမ်းညွှန်တဲ့ဝန်ကြီးနေရာရယူနိုင်ကြောင်းကိုဂျော့ချ်ဝါရှင်တန်တက္ကသိုလ်ကပမောက်ခခရစ်စတီနာဖင်ရှာအခုလိုပြောပါတယ် She has a couple of opportunities one is that she could be a member of the cabinet and she သူမှာလှုပ်ဆောင်စရာခွင့်ရနှစ်ခုရှိပါတယ်တစ်ခုကတော့အစိုးရအဖွဲ့ဝင်ဖြစ်ဖို့ပါနိုင်ငံခြားရေးဝန်ကြီးအဖြစ်လုံနိုင်ပြီးတော့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီမှာအဖွဲ့ဝင်အဖြစ်ဝင်ထိုင်နိုင်ပါတယ်နောက်တစ်ခုကတော့စင်ကာပူကလီကွမ်ယူလိုမျိုးအကြီးတန်းဝန်ကြီးနေရာမျိုးပါဒါကလည်းကားလုံးစည်းဝေးတွေကိုတမရနဲ့အတူတက်ရောက်ခွင့်ရမှာပါ။ဒါပေမဲ့သူ့မှာမဲပေးခွင့်တော့ရှိမှာမဟုတ်ပါဘူး။ဒါပေမဲ့လည်းအစိုးရအထက်ကနေစီမံခန့်ခွဲမယ်ဆိုရင်နေစဉ်ဝင်ကြီးဌာနနိုင်ငံရေးလုပ်ငန်းတွေနဲ့ရှုပ်မနေပဲကိစ္စကြီးတွေကိုအမြင့်ကနေစီမံနိုင်မှာပါ။ဒေါ်ဆန်းစုကြည်ကိုတိုင်ကတမရမဖြစ်ရင်တမရအထက်ကစီစဉ်ညွှန်ကြားသွားမယ်လို့သတင်းဌာနတွေကိုပြောကြားထားတာပါ။အခုလောလောဆယ်မှာတော့ NLD ပြောခွင့်ရဦးဝင်းထိန်ကဒေါန်ဆန်းစုကြည်တမရဖြစ်အောင်ဆက်လက်လှုပ်ဆောင်သွားမှာဖြစ်ပြီးတမရဖြစ်ကိုဖြစ်ရမယ်လို့သတင်းဌာနတွေကိုပြောဆိုထားပါတယ်ခင်ဗျာနောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါသုံးသပ်ချက်နဲ့ဘူးတုဒ္ဒရပွဲကဏ္ဍစုံကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီထိနားဆင်ကြရမှာပါမနေ့၈နာရီနဲ့ညပိုင်း၁၀နာရီမှာလည်းအချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်။အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ။အိန္ဒိယနိုင်ငံရဲ့လူဦးရေသန်းပေါင်း
1200မှ40ရာခိုင်နှုန်းလောက်ပဲခင်မီစေဝါတွေကိုရကြပါတယ်။ငွေကြေးမတက်နိုင်တဲ့ကလည်းပြဿနာရဲ့အကြောင်းရင်းတစ်ခုပါ။ဒါကြောင့်လည်းဒီအိန္ဒိယကစင်နွမ်းပါသူတွေစေဝါတွေရနိုင်ဖို့စေနာရှင်တယောက်ကအပူရှန်စေဝါတွေကိုလိုက်ရှာပြီးတော့ပြန်ဝေပေးနေတဲ့အစီအစဉ်ကိုစတင်ဆောင်ရွက်နေပါတယ်။ဖီသင်းတောက်ရှိတ်အာဇီဇာရာမန်သတင်းပေးပို့ထားတာကိုတော့ကိုကျော်ကျော်သိန်းကတင်ပြထားပါတယ်ရှင်။ယူဒီလီမျိုးတော်ကဒီအခမဲ့စည်းကမ်းဟာစင်ရဲသားတွေကိုစေကုပေးတဲ့နေရာပါ။ဒေါက်တာအက်ဆယ်ဂျိန်းဟာနေ့စဉ်လူနာတော်မများကိုကြည့်ပေးနေပြီးအများစုကစေဝါလူပေမဲ့မတတ်နိုင်ကြသူတွေပါ။ So my aim is to provide ကျွန်တော်ရည်ရွယ်ချက်ကအခမဲ့စေကုပေးဖို့ပါ။စေကုဈေးမှာဝယ်လို့ရပြီမဲ့တိတ်ဈေးကြီးပါ။ဒီမှာသုံးတဲ့စေတွေကိုစေဝါဘာဘာလို့လည်းသိကြတဲ့အော်မခါနတ်ရှာမားကပေးတာပါ။အသက်89နှစ်အရွယ်သွေးလူပံငင်းစားပညာရှင်ဘာဘာဟာတနေ့ကို10ကီလိုမီတာအထိလမ်းလျှောက်ပြီးမသုံးမဲကြံတဲ့ဆေးတွေကိုအခမဲ့ဆေးကန်းတွေအတွက်လူကြားဖို့လူတွေစီကနေအလူလိုက်ခံပါတယ်လိုအပ်တဲ့လူအများကြီးရှိနေချိန်မှာဆေးတွေကိုဘယ်လောက်တောင်းမှလွှင့်ပြစ်နေရဲဆိုတာသူသိလိုက်တဲ့အချိန်သူ့ရဲ့ဆေးဝါးဘဏ်ကိုလွန်ခဲ့တဲ့7ကျော်ကဆက်လုပ်ခဲ့တာပါဒါဝိုင်းမရဲ हमारे पास बहुत से दवाई တို့တော့တုံးမဝင်တော့တဲ့ဆေးတွေကိုလူတွေကလွှန့်ပစ်ကြတာကျွန်တော်သိလိုက်ရတယ်အဲဒါကြောင့်မတုံးတော့တဲ့ဆေးတွေကိုလူတွေလွှန့်မပစ်အောင်ကျွန်တော်စတော့ခဲ့တာပါပဲအခုဆိုရင်ဒလောက်ကိုဒေါ်လာ8500ဘူးလောက်တန်းတဲ့ဆေးတွေကိုကြားနေတယ်လို့ထင်ပါတယ်မျိုးတော်ကအခမဲ့ဆေးကန်းတွေကိုလာကြတဲ့လူနာအများကြီးအတွက်အဲ့ဒီဆေးတွေကိုသုံးနေတာပါအချို့ဆေးတွေဆိုရင်ကိုကာတာမျိုးကဒီဆေးကန်းလူမျိုးအခကြီးငွေယူပြီးဆေးကုတဲ့ဆရာဝန်တွေကဆေးဝါးပါပါစီကိုပို့ပေးကြတာပါ Doctors get medicines as free ဆေးကုမ္ပဏီတွေစီကနေဆေးဝါးနမူနာတွေကိုဆရာဝန်တွေကလကားရပါတယ်အဲ့ဒီဆေးတွေကိုပို့ပြီးစနစ်ကျတဲ့နည်းနဲ့ဆင်းရဲသားလူနာတွေအတွက်သုံးနိုင်ပါတယ်ဒေလီမျိုးတော်ကဆေးဝါးပါပါအကြောင်းကျွန်တော်သိရတော့ဆေးတချို့ကိုသူ့စီပို့ပေးဖို့ဆုံးဖြတ်ခဲ့တာပါပဲလူဒူးချင်းစီတွေကျမရဲ့သုံးစိတ်မှာအိန္ဒိယဟာကမ္ဘာအနှိမ်ဆုံးနိုင်ငံတွေထဲပါဝင်ပြီးစီဝါရဖို့ကပြဿနာကြီးဖြစ်နေလို့မှာဒါပေမဲ့ New Delhi မြို့တော်ကဆင်းရဲသားတွေအတွက်ကတော့ဒီကွက်လပ်ကိုဖြစ်ပြီးဖို့ကြိုးစားနေသူတူရှိနေပြီးမကျန်းမာသူတွေလိုအပ်တဲ့စီဝါရဖို့လုပ်ပေးနေပါတယ်ခင်ဗျာတရုတ်နိုင်ငံဘက်ကဝယ်လိုအားချဆင်းနေတာဟာနိုင်ငံကရဲ့လက်ဝဲရတနာဈေးကွက်အတွက်ရုန်းကန်နေရတဲ့အနေအထားမှာရှိနေတယ်လို့ကုန်သည်တွေကပြောပါတယ်ဘန်ကောက်မြို့မှာကျင်းပတဲ့58ချိန်မြောက်ဘန်ကောက်ကြောင်မြေရနာပြဝဲကတော့လက်ဝဲရတနာပစ္စည်းမျိုးစုံနဲ့ကမ္ဘာတဝန်းကဝယ်လိုသူတွေကိုဆွဲဆောင်လို့ရအောင်ကြိုးစားနေတယ်လို့ပြဝဲမှာပါဝင်တဲ့သူတွေကပြောပါတယ် AP သတင်းကိုအခြေခံပြီးတော့ရှားဖောင်ကတင်ပြအောင်ဝင်ရှင်ဒီပရမယာလေဆွဲယတနာကတော့ဘန်ကောက်မြို့မှာကျင်းပတဲ့ကြောင်မြတ်ယတနာပြပွဲရဲ့အဓိကပြသတဲ့ပရမယာလေဆွဲဖြစ်ပါတယ်။ဒီ27ဂရက်ကျော်ရှိတဲ့ပရမယာလေဆွဲဟာ87ဂရက်ကျော်စိန်ပွင့်တွေနဲ့ဝိုင်းရံပြုလုပ်ထားတာပါ။ဒီပရမယာဟာဘန်ကောက်မြို့အခြေစိုက်ယတနာရောင်းဝယ်ရေးကုမ္ပဏီ Dam Rusa ကတီထွင်ပြုလုပ်တာပါ။ဒီနဂရွေကတော့စိန်ဖြူ22ဂရက်ကျော်နဲ့အလယ်မှာ14ဂရက်လောက်ရှိတဲ့ပရမယာနဲ့ပြုလုပ်ထားတာပါ။နိုင်ငံပေါင်း30ပါဝင်တဲ့ဆိုင်ငယ်ပေါင်း3000ပါဝင်လက်ဝဲယတနာလာရောက်ပြသသူပေါင်း1800ကိုဆွဲဆောင်နေတဲ့ဒီလက်ဝဲယတနာပြပွဲကိုတစ်နှစ်အတွင်းနှစ်ကြိမ်ကျင်းပပြုလုပ်ပြီးအာရှရဲ့ဒုတိယအကြီးဆုံးဂုဏ်စည်ပြပွဲဖြစ်ပါတယ်လို့ပွဲစီစဉ်သူတွေကဆိုပါတယ်။နိုင်ငံပေါင်း125နိုင်ငံကလာရောက်ကြည့်ရှုသူပေါင်း3000ဝန်းကျင်လောက်ရှိပြီးတင်ပို့ကုန်အခွန်ပမာဏတန်ဖိုးအမေရိကန်ဒေါ်လာ 12.8 ဘီလီယံရှိတယ်လို့ဆိုပါတယ်။ဒီလိုကိန်းဂဏန်းမျိုးတွေရှိနေပေမဲ့လည်းကြောင်မြေဒနာလုပ်ငန်းတွေအနေနဲ့ရုန်းကန်နေကြရတယ်လို့ကုန်သည်တွေကပြောပါတယ်။ဒီချိန်ကာလဟာနိုင်ငံခြားလက်ဝတ်ယတနာလာရောက်ပြသသူတွေအနေနဲ့အခွန်ပေးစရာမလိုဘဲကြောင်မြတ်ယတနာတွေကိုရောင်းချခွင့်ပြုထားတာပါ။ဒေသခံလက်ဝတ်ယတနာလာရောက်ပြသသူတွေကလည်းသူတို့ရဲ့ဈေးနှုန်းတွေကိုလျှော့ချထားကြပါတယ်။ဆိုလိုတာကတော့ဝယ်ယူသူတွေအနေနဲ့20ရာခိုင်နှုန်းလျှော့ဈေးရမှာဖြစ်ပြီးလူတွေပုံမဝယ်ယူဖို့မျှော်လင့်ချက်နဲ့ကုန်သည်တွေကလှုံ့ဆော်တာဖြစ်ပါတယ်။တရုတ်နိုင်ငံကဈေးကွက်ကျဆင်းတာကြောင့်ကြောင်မြတ်ယတနာလုပ်ငန်းကိုအထူးထိခိုက်စေတယ်လို့ထိုင်းကြောင်မြတ်ယတနာကုန်သည်များအသင်းရဲ့ဒုတိယအကြီးအကဲကပြောပါတယ်။ It's probably going to take another 4 to 5 years to get back to the state. ကျွန်တော်ကဈေးကွက်ကျနေတဲ့အချိန်အခြေအနေမှာကျွန်တော်တို့လုပ်ကြရတာပါ။ဒီစကလုံးမျိုးတုံးတာမှမားပါဘူး။ကျဆင်းတာကိုကျဆင်းတယ်လို့ရိုးရိုးသားသားဝန်ခံရမှာပါ။အရင်အတိုင်းပြန်ဖြစ်ဖို့ကတော့နောက်၄နှစ်ကနေ၅နှစ်ထိကြာအောင်မှာပါ။အခြေခံအားဖြင့်တန်ဖိုးကျဆင်းနေတာကိုဆိုလိုတာပါပဲ။ဈေးနှုန်းကွာခြားလွန်းတာကြောင့်ပစ္စည်းအကျန်းဒယ်ရီထုတ်လုပ်တဲ့နိုင်ငံတွေတောင်မှအရင်ကထုတ်လုပ်တဲ့ပမာဏတိုင်းမထုတ်နိုင်တော့ပါဘူး။ဗရမားနဲ့နီလာရီကတော့တရုတ်ဈေးကွက်တွေဘက်ကိုဆက်သွားနေလို့သူတို့ရဲ့ဈေးနှုန်းကိုထိန်းထားနိုင်ပေမဲ့ကံမကောင်းတာကတော့တကဘာလုံးဈေးနှုန်းကျဆင်းတာကိုခံနေရတာပါ။တရုတ်နိုင်ငံကဝယ်လိုအားနည်းသွားပြီမဲ့အင်ဒိုနီးရှားနိုင်ငံကကြောင်မြေဒနာတွေကိုစတင်ဝယ်ယူနေတယ်လို့ကုန်သည်တချို့ကပြောပါတယ်ဝယ်သူများစုကတော့တရုတ်ပြည်မှကဖြစ်ကြပြီးတော့တချို့ကတော့ဂျပန်နိုင်ငံကလာတာပါအခုဆိုလို့ရှိရင်အင်ဒိုနီးရှားကလည်းပိုဝယ်လာကြပါတယ်
ဒီပွဲမှာအင်ဒိုနီးရှားကဝယ်သူတွေအတော်များများတွေ့ရပြီးတော့ဈေးနှုန်းတိတ်မကြီးပဲလှပတဲ့ပစ္စည်းလေးတွေကိုကြည့်ကြတာတွေ့ရပါတယ်။အခုဆိုရင်ကြောင်မြေဒနာလုပ်ငန်းဟာကုန်ထုတ်လုပ်မှုနဲ့ဝယ်ယူသူတွေကိုအတူတကပြတ်တနိုင်မဲ့ဤပညာတွေကိုလည်းတိုးချဲ့အသုံးပြုလာကြပါတယ်။ဒါကတော့ website သေးလေးတစ်ခုဖြစ်ပြီးတော့လိုချင်တဲ့အရာအားလုံးကိုတင်လို့ရပါတယ်။ဥပမာကိုကအခုပဲလုပ်ထားတဲ့လက်စွပ်တကွင်းကိုမိတ်ဆက်ချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီမှာကြော်ညာလို့ရတဲ့အရာတစ်ခုကိုတင်ပြီးတော့ဝယ်ချင်တဲ့လူရှိမရှိမေးလို့ရပါတယ်။ကျောင်းမြေနာဝယ်ယူသူတူကတော့ဒီပြပွဲမှာသူလိုချင်တာကိုရှာတွေ့ခဲ့ပေမဲ့ကမ္ဘာစီးပွားရေးအခြေအနေကြောင့်ကုန်တယ်တချို့ရဲ့အခက်အခဲဖြစ်နေတာကိုသတိထားမိတယ်လို့ပြောပါရယ်။လာမယ့်နှစ်မှာထိုင်းကျောင်းမြေနာကုန်တယ်များအသင်းကနေကမ္ဘာပတ်ထမဦးဆုံးဗရမားပြပွဲတစ်ခုကိုဘန်ကောက်မြို့မှာ၃ရက်ကြာကျင်းပမှာဖြစ်ပါရယ်။ကမ္ဘာတွင်းကကျောင်းမြေနာလုပ်ငန်းလုပ်သူပေါင်း400ကနေ900အထိဆွဲဆောင်လိုက်မယ်လို့လည်းထင်မြင်ထားကြပါရယ်။ထိုင်းနိုင်ငံကုန်တယ်မှုဝန်ကြီးဌာနရဲ့အဆိုအရကျောင်းမြေဒနာလုပ်ငန်းကနေထိုင်းနိုင်ငံရဲ့2015ခုနှစ်စီးပွားရေးကိုအမေရိကန်ဒေါ်လာ 9.2 ဘီလီယံရရှိစေပြီးလူပေါင်းတသန်းကျော်ကိုအလုပ်ပေးနိုင်ခဲ့ပါတယ်ရှင်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကို Asia Set 7 ဂျိုဒုကနေထုတ်လွှင့်နေတာပါ။ပေါ်ပြပါဂျိုဒုစလောင်းအချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်။အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကိုပို့နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။ဒီနေ့ဒီသတင်းချင်းချက်ကိုပြန်ကြည့်မယ်ဆိုရင်အမေရိကန်သမ္မတလောင်ပနာမရွေးချယ်ပွဲတွေမှာအရေးကြီးဆုံးနေ့ဖြစ်တဲ့ Maslat ရဲ့ Super Tuesday ရွေးချယ်ပွဲတွေမှာဒီမိုကရက်တစ်ပါတီဘက်က Hillary Clinton နဲ့ Republican Party ဘက်က Donald Trump တို့ပြည်내အများစုမှာအနိုင်ရကြပါတယ်။နိုင်ငံခြားရေးဝန်ကြီးအောင် Hillary Clinton က Tennessee, Alabama, Georgia, Arkansas, Virginia, Texas နဲ့ Massachusetts ပြည်내တွေမှာအနိုင်ရတာပါ။သူ့ရဲ့ပြိုင်ဘက် Democratic Socialist Party Bernie Sanders က Vermont, Oklahoma, Minnesota နဲ့ Colorado ပြည်내တွေမှာအနိုင်ရပါတယ်။ Republican Party ဘက်မှာတော့ Donald Trump ကပြည်내အများစုမှာအနိုင်ရခဲ့တာဖြစ်ပါတယ်ရှင်။ဆီးရီးယားနိုင်ငံမှာတိုက်ခိုက်တာတွေရပ်ဆိုင်းတာဟာ9နှစ်ကြာပြီးတဲ့စစ်မှာမျှော်လင့်ချက်အလင်းရောင်လေးပေါ်လာတာဖြစ်တယ်လို့သမ္မတဘက်ရှားရ်အာဆတ်ကအင်္ဂါနေ့မှာပြောပါရယ်အပြည့်ရဲ့သဘောတူညီချက်အလုပ်ဖြစ်ဖို့အတွက်သူ့အစိုးရအနေနဲ့လုပ်ရမယ့်အပိုင်းကိုလုပ်သွားမယ်လို့ဂျာမန်ရုပ်သံသတင်းဌာနနဲ့တွေ့ဆုံမိန့်မြန်းကမ်းတစ်ခုမှာမစ္စတာအာဆတ်ကပြောတာပါဆီးရီးယားပြည်ပကအရှိန်ရော့ချသွားစေရည်ရည်မှန်းချက်ကိုရဖို့နောက်လာမယ့်ရက်အနေငယ်ဟာတိတ်ကိုအရေးကြီးတယ်လို့အမေရိကန်နိုင်ငံသားယုံကြည်ဂျွန်ကယ်ရီကလည်းပြောပါရယ်ရှင်ဒီမှာငါပေါ်ချမှတ်ထားတဲ့အရေးယူတန်ခတ်ပိတ်ဆို့မှုတွေကိုပြန်လည်သုံးသပ်ပြီးဒီအရေးယူမှုတွေကိုနောက်ထပ်သက်တမ်းထပ်မတွေ့ဖို့အမေရိကန်စီးပွားရေးအဖွဲ့အစည်းကြီး9ခုကအမေရိကန်အစိုးရကိုပြီးခဲ့တဲ့လတုန်းကတိုက်တွန်းတောင်းဆိုခဲ့တာနဲ့ပတ်သက်လို့ Washington DC မြန်မာတယုံကကြိုဆိုတဲ့အကြောင်းတုံ့ပြန်ထားပါတယ်။1998ခုနှစ်ကတည်းကစတင်ချမှတ်လာခဲ့တဲ့ IEEPA လို့ခေါ်တဲ့သမ္မတမိတ်နဲ့ချမှတ်ထားတဲ့အမေရိကန်အစိုးရရဲ့စီးပွားရေးတန်ခတ်ပိတ်ဆို့မှုအဥပဒေအရမြန်မာနိုင်ငံအပေါ်ပိတ်ဆို့အရေးယူမှုတွေလာမယ့်မေလမှာသက်တမ်းကုန်ဆုံးမှာဖြစ်တဲ့အတွက်ဒီအရေးယူမှုတွေကိုသက်တမ်းထပ်မတွေ့ဖို့အမေရိကန်စီးပွားရေးအသိုက်အဝန်းကအမေရိကန်နိုင်ငံသားရေးဝန်ကြီးဗန္ဒာရေးဝန်ကြီးနဲ့ကုသရေးဝန်ရေးဝန်ကြီးတွေထံကိုလိမ့်မှုပြီးတော့အစာရေးသားတိုက်တွန်းထားတာပါရှင်မြန်မာနိုင်ငံကတိုင်းဒေသတချို့မှာဖြစ်ပွားနေတဲ့လက်နက်ကိုင်ပြည်ပခါတွေဒီပြည်ပခါတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ဒုက္ခသည်တွေနဲ့ပတ်သက်လို့ဆိုရင်မကင်းဖြစ်ရတဲ့အကြောင်းကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာအကူအညီပေးရေးယူ UNOCHA ရဲ့ညွှန်ကြားရေးမှူးဂျွန်ဂင်းကပြောဆိုလိုက်ပါတယ်။ဖေဖော်ဝါရီလ22ရက်နေ့ကနေ25ရက်နေ့အထိ၄ရက်ကြာမြန်မာနိုင်ငံကိုတွားရောက်တဲ့သူ့ရဲ့ခီးစဉ်အတွင်းမှာမစ္စတာဂင်းဟာလက်နက်ကိုင်ပြည်ပခါတွေမငြိမ်းသေးတဲ့ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်အတွင်းဒုက္ခသည်စခန်းတွေကိုကိုယ်တိုင်တွားရောက်ပြီးတော့ဒုက္ခသည်တွေရဲ့အခြေအနေတွေကိုလေ့လာခဲ့တာပါရှင်။ကမ္ဘာပတ်လမ်းကြောင်းထဲမှာရက်ပေါင်း340နေခဲ့ပြီးတဲ့နောက်အမေရိကန်အာကာသယာဉ်မှူး Scott Kelly နဲ့ရုရှားအာကာသယာဉ်မှူး Mikhail Kunyenko တို့ကမ္ဘာမြေပြင်ကိုဘေးကင်းလုံခြုံစွာနဲ့ပြန်လည်ဆင်းသက်လာခဲ့ကြပါပြီ။အာကာသယာဉ်မှူး Kelly နဲ့ Kunyenko တို့အပြင်နောက်ထပ်ဒီရုရှားအာကာသယာဉ်မှူးတူဖြစ်တဲ့ Sergey Volkov တို့လိုက်ပါသွားတဲ့ရုရှားအာကာသယာဉ် Soyuz ဟာနိုင်ငံကအာကာသစခန်းကနေထွက်လာပြီး၃နာရီအကြာပေါ်ထူးနေမနဲ့အစောပိုင်းတုန်းကကာဇက်စတန်နိုင်ငံကိုဆင်းသက်ခဲ့တာဖြစ်ပါရဲ့ရှင်။ဒီနေ့ညနေအတွက် VOA TV သတင်းလောကအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ Tomorrow ရဲ့ VOA အစီအစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာအစီအစဉ်တစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်တစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရစေ။ VOA TV သတင်းလောကအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လိုက်ချိန်ပေးကြပါသေးရှင်။
Hi, I'm Jason Schultz.